ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့မှာတော့လူစိတ်ဝင်စားခြင်းခံရတဲ့ဒီတနည်းအားဖြင့်တော့ကျွန်တော်ကီလာကွန်တက်လို့ပြောရဲပေါ့နော်အဲ့ကီလာကွန်တက်တစ်ခုကိုကျွန်တော်ဘယ်လိုဖန်တီးမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကီလာကွန်တက်တစ်ခုဖန်တီးဖို့အတွက်ねကျွန်တော်တို့မှာဒီဖော်မြူလာလေးတစ်ခုရှိရဲအဲ့တော့ကျွန်တော်တို့ AIDA အတန်ရှင်တစ်ခုကိုလူတွေရဲ့အာရုံစူးစိုက်မှုရဖို့အာရုံစိတ်ဝင်စားခြင်းကိုရဖို့ဆိုရင်ကျွန်တော်တို့စပြီးတော့ကျွန်တော် headline ကနေစရပါတယ်ကျွန်တော်ကွန်တက်တစ်ခုရေးလိုက်ပြီဆိုရင်ကိုယ်တိုင်ရီဒါအနေနဲ့ပဲကျွန်တော်တို့ကြည့်ကြည့်ပါပေါ့နော်ဆိုတော့ကျွန်တော်တို့ပထမဆုံးကြည့်ရ headline ပဲပေါ့နော်ဒီစာကိုကျွန်တော်တို့သွားကြည့်ရမှာမဟုတ်တာဟုတ်တယ်မလားဆိုတော့ကျွန်တော်တို့ဓာတ်ပုံဆိုရင်လည်းဒီဓာတ်ပုံမှာရေးထားတယ်ကျွန်တော်တို့ highlight ရေးထားတယ်ဒီ headline စာသားကိုကြည့်ရဟိုစာပိုက်အနေနဲ့ကြည့်မယ်ဆိုရင်လည်းကျွန်တော်အပေါ်ဆုံးမှာရေးထားတယ်ကျွန်တော်စာပိုက်ရဲ့ ခေါင်းစဉ်ကိုပဲကျွန်တော်ကြည့်ကြတယ် ဒီကောင်းစဉ်ကကျွန်တော်ဆွေးဆောင်မှုရှိရခါမှကျွန်တော်တို့ဒီစာကိုကြီးတစ်ခုလုံးကိုစာဖတ်ကြီးတစ်ခုလုံးကိုကျွန်တော်တို့ဖတ်ကြတာများပါတယ် attention ကိုရဖို့အတွက်ကျွန်တော်တို့ headline ကနေစာမှာဖြစ်ပါတယ်ကျွန်တော်မားကတ်တင်းမှာသဘောတရားလေးတစ်ခုရှိရပါတော့ဒီ headline နဲ့ပတ်သက်ပြီးတော့ပြောကြတာပေါ့ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ဒီရောင်းရတဲ့ငွေတွေရဲ့80%ခန့်လုံးဟာကျွန်တော် headline ကနေစတယ်ဆိုပြီးတော့ပြောကြပါတယ် စဉ်းစားကြည့်လိုက်ပြီဆိုရင်ဒါတကယ်ကိုမှန်ကန်ပါတယ်သဘောတရားအရဆိုရင်ဝေယူသူတယောက်ကအစပြီးတော့ဒီ contact ကိုစပြီး awareness ဖြစ်တဲ့အဆင့်ကနေ ပြီးတော့ပေါ့နော်ကျွန်တော်တို့နောက်ဆုံးကျွန်တော်တို့ဝေယူတဲ့ conversion ဖြစ်တဲ့အဆင့်ထိကိုအဆင့်ဆင့်သွားတဲ့နေရာမှာကျွန်တော်တို့ awareness ဖြစ်ဖို့အဆင့်ပထမဆုံးအဆင့်မှာကျွန်တော် headline နဲ့ဆွေးဆောင်မှုရှိအောင်သူ့ကိုခေါ်ဆောင်ခဲ့ရမှာဖြစ်တယ်ဆိုတော့သူကဒီ contact ကိုစိတ်ဝင်စားခဲ့ဘူးဆိုရင် ကျွန်တော်တို့ရဲ့နောက်ဆုံးအဆင့်ကိုရောက်လာမှာမဟုတ်ဘူးပေါ့နော်အဲ့အတွက်ပထမဆုံးအဆင့်ဖြစ်တဲ့ headline ကကျွန်တော်တို့ဒီနောက်ဆုံးဒီ conversion အဆင့်ကိုရောက်ဖို့ကျွန်တော်တို့ရဲ့ကြော်ညာရောင်းရတဲ့ငွေတွေရဲ့ 80%ခန့်ကိုမူတည်နေတာဖြစ်ပါတယ်ပြီးတော့မှခုနကကျွန်တော်တို့ပြောသလိုလူတွေကဒီ headline ကိုဖတ်ကြတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဒီ headline ကလူတွေရဲ့ attention ကိုရသွားပြီလူတွေရဲ့နှလုံးသားကိုခိုက်မိသွားပြီကျွန်တော်တို့အရင်ကြိုက်သွားပြီဆိုရင်ကျွန်တော် sharing လုပ်ကြတယ်ဟိုဒါငါလေးပြောချင်တာဒါငါသိချင်တာအဲ့လိုပုံစံမျိုးနဲ့ကျွန်တော် sharing လုပ်ကြတာများရတယ်ပေါ့နော်ဆိုတော့ headline ကပဲဒီလူတွေရဲ့ဒီအာယုံစိုက်ခြင်းကိုကျွန်တော်တို့ရရှိအောင်ဆွမ်းဆောင်နိုင်ပါတယ်ကျွန်တော်တို့ရဲ့ဒီရေးထားတဲ့ဒီစာကိုကြီးတစ်ခုလုံးက viral ဖြစ်တာမဟုတ်ဘူးပေါ့နော်ဟက်ဒ်လိုင်းကပဲကျွန်တော်တို့ဒီ post ကြီးတစ်ခုလုံးကို viral ဖြစ်အောင်လုပ်ပေးနိုင်တာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ ရေးတဲ့နေရာမှာလည်းလိုပဲပေါ့နော်ဟက်ဒ်လိုင်းကနေစပြီးတော့ကျွန်တော်တို့လူတွေရဲ့ညှို့လင့်ချက်တွေဒီ headline ကိုဖတ်ကြည့်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ဒီစာကိုကြီးတစ်ခုလုံးမှာသူ့ရဲ့ညှို့မှန်းချက်ကိုဒီစာကိုဖတ်လိုက်တာနဲ့ဒီညှို့မှန်းချက်တွေသူ့ဒီထဲမှာရှိမယ်ဆိုတဲ့ညှို့မှန်းချက်ကိုထည့်ပေးဖို့လိုပါတယ်ဒါမှသူကဩဒါလေးကငါသိချင်နေတဲ့အရာပဲဆိုတဲ့ဟာနဲ့ကျွန်တော်ကစီးမိုးကိုနှိပ်လိုက်မှာပေါ့နော်။ဘာကြောင့်လဲဆိုတော့ Facebook မှာကျွန်တော်ပို့စ်တင်ကျွန်တော်ဒီပို့စ်တင်မှာဆိုရင်ကျွန်တော်တိတဲ့အတိုင်းပဲကျွန်တော်ကစာကြောင်းတွေကပုံမှာ၃ကြောင်းလောက်ပဲပေါ်တယ်။အဲ့နေရာမှာအဲ့ 3 second စာလေးပဲကျွန်တော်ဖတ်လို့ရတယ်ပေါ့နော်အဲ့အချိန်လေးမှာလူတယောက်ရဲ့ attention ကိုကျွန်တော်ရဖို့အင်မတန်မှအရေးကြီးတယ်ဘာကြောင့်လဲဆိုတော့ကျွန်တော် Facebook မှာ post တွေ content တွေမှာအများကြီးပဲဗီဒီယိုတွေတက်နေတယ်တခါလေကြာရင်live တွေတက်နေတယ်ပြီးတော့မှဒီဟို movie တွေ music တွေအများကြီးပဲပေါ့နော်သူတို့ကိုယ့်ရဲ့တငယ်ချင်းတွေကတင်ထားတဲ့ဓာတ်ပုံတွေလည်းအများကြီးရှိတယ်အဲ့ခါကျတော့ attention လူတွေရဲ့ attention ကိုအာရုံစားမဲ့ရတယ်အများကြီးပဲဆိုတော့ကိုယ့်ရဲ့ headline တွေကအမြင်နဲ့ stand out ဖြစ်နေပို့လို့ရတယ်အဲ့ခါကျမှပဲကျွန်တော်က attention ကိုရရှိပြီးတော့မှကိုယ့်ရဲ့ content ကြီးတစ်ခုလုံးကို viral ဖြစ်အောင်လုပ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ interest ပေါ့အဲ့တော့ interest လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ကလူတွေကိုစိတ်ဝင်စားလောက်အောင်လုပ်အောင်ပဲပေါ့နော်လူတွေကိုကျွန်တော်တို့ contact ကိုစိတ်ဝင်စားအောင်ကျွန်တော်ဘယ်လိုလုပ်လဲဆိုတော့လူတိုင်းကိုတော့ကျွန်တော်အတင်းကိုယ်စိတ်ဝင်စားအောင်လုပ်ပေးလို့မရဘူးပေါ့နော် marketing guru ကြီးပြောခဲ့တဲ့အစကားတစ်ခွန်းရှိရပေါ့နော် how to win friends and influence people ဆိုတဲ့စာအုပ်ကိုရေးတဲ့ဆရာကြီးပေါ့နော် Dale Carnegie ပြောတဲ့စကားလေးရှိရယ်။ဘာကြောင့်လဲဆိုတော့ကိုကလူတွေကိုစိတ်ဝင်စားမှာအဲ့ဒီလူတွေကကိုကိုစိတ်ဝင်စားလာမှာဖြစ်တယ်။အဲ့ဒီလူတွေကိုကိုကိုစိတ်ဝင်စားလာအောင်အတင်းလုပ်လို့မရအောင်။အဲ့ဒီသဘောတရားလေးပဲပေါ့နော် interest ဆိုတဲ့အရာလေးရ။အဲ့တော့ကျွန်တော်တို့ကရှိုးရခဲကိုကြီးလူတွေပေါ်မှာကယူစိုက်ခြင်းကိုကိုကပြသမယ်။လူတွေကိုကိုကိုရဲ့ customer တွေကိုဘယ်လောက်ထိကယူစိုက်လဲဆိုတာကိုဒီထဲမှာပြသမယ်။အဲ့တော့လူတွေကိုကိုကဘာ value တွေ ပေးမလဲ ပထမဆုံး တစ်ချက်နေတယ်။ ပထမဆုံးကျွန်တော် headline မှာလူတွေကိုကျွန်တော်တို့ကဒီအာယုံစူးစမ်းမှုရအောင်ကျွန်တော်ခေါ်လာပြီအဲ့တော့သူကစီးမိုးဆိုတဲ့ရာလေးကိုနှိပ်လိုက်ပြီနှိပ်လိုက်တော့သူကစာဖတ်တော်မယ်စာဖတ်တော်မယ်ချိန်မှာသူတို့စိတ်ဝင်စားအောင်ကျွန်တော်တို့ကဒီထဲမှာသူတို့အတွက်တမိုးရှိတဲ့ရာလေးကိုဖြည့်ပေးဖို့လိုတယ်အဲ့တော့
di followers တွေအနေနဲ့ကိုကဒီစာသားကိုဖက်ကြည့်လိုက်တဲ့အချိန်မှာ oh promotion လေးတွေပါတယ်အဒီ promotion ရှိရယ်ဆိုတော့ဒါလေးငါဝေထားလိုက်ပါပါအဒီ holiday မှာဒီချိန်မှာ promotion ရှိတဲ့အချိန်မှာကြိုပြီးတော့ဒီ pre booking အနေနဲ့တင်ထားလိုက်ပါပါပေါ့နော်သူမဟုတ်တာ lucky draw ပါနေတယ်ဒီ content မှာ lucky draw ပါနေတယ်ဒီ lucky draw လေးအေးကိုသူကစိတ်ဝင်စားတော့ပြန်ပြီဆိုတော့ဒီလိုမျိုးဟို reader ကိုဆက်ပြီးတော့ဖက်လာတဲ့အချိန်မှာကျွန်တော် interest စိတ်ဝင်စားမှုလေးရရှိအောင်ကျွန်တော်တို့ value content team မှာကျွန်တော်ရေးတဲ့ဖန်တီးတဲ့ content team မှာတမိုးရှိတဲ့အရာလေးတွေကိုကျွန်တော်တို့ထည့်ထားပေးဖို့လိုအပ်ပါတယ်။ဟောနောက်တစ်ခုကလူတွေဘာကိုစိတ်ဝင်စားကြလဲဆိုတော့ကျွန်တော်တို့ brand stories ပါ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ content တစ်ခုလုံးတကယ်ဆွေးဆောင်မှုရှိတဲ့အရာက content တစ်ခုရဲ့တကယ်အနှစ်သာရကျွန်တော်တို့ story telling လို့ပြောလို့ရပါတယ်။လူတွေက story တွေကိုပဲစိတ်ဝင်စားကြတယ်။ information ဒီတိုင်းပေးနေတာမျိုးဒီတိုင်း advertising လုပ်နေရမျိုးလူတွေကစိတ်ဝင်စားကြတော့ဘောเนาะဥပမာပြရမယ်ဆိုရင်ဗျာဟောကျွန်တော်တို့အခု Facebook မှာကြော်ညာကြတဲ့ပုံစံမျိုးလေးတွေထင်ပါပဲကျွန်တော်တို့ဥပမာကြည့်ကြည့်အောင်အခုဆိုရင်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာဆိုရင်လည်းကျွန်တော်နာမည်ကြီးနေတဲ့ဒီ influencer လေးတွေရှိရေဘောเนาะ celebrity လေး internet celebrity လေးရှိရေသူတို့ဆိုရင် story လေးတွေနဲ့လှုပ်လှုပ်ပြီးတော့သူတို့တင်ကြရေဘောเนาะသူတို့ရဲ့ Facebook page မှာသူတို့ရဲ့ story လေးနဲ့တချို့ဆိုရင်ကိုယ့်ရဲ့ phone လေးနဲ့ရိုက်ပြီးတော့ story လေးတွေဖန်တီးပြီးတင်ကြရတယ်။နောက်ပိုင်းအဲ့ဒီကြော်ညာခြင်းတွေကသူတို့ကိုအဲဒါ story လေးတွေနဲ့တဆင့်ပဲသူတို့ရဲ့ product လေးတွေကြော်ညာခိုင်းတယ်။လူတွေကအဲ့ဒီ view လေးကိုကြည့်တဲ့အချိန်မှာသူကြည့်တဲ့အချိန်မှာလူတွေကဟိုယသလေးတွေခံစားရတယ်။ story ကလူတွေတကယ်တော့လူတွေကိုယသလေးပေး။အဲတော့ယသပေးတဲ့အခါမှာလူတွေရဲ့နှလုံးသားလေးတွေရောက်ပြီးတော့မှကြော်ညာနဲ့မတူတဲ့ကြော်ညာခြင်းမျိုးကိုကျွန်တော်တို့စီရောက်လာတာပေါ့နော်အဲ့တော့ဒီ story လေးတွေကလူတွေကိုခံစားမှုတွေပေးလူတွေကိုဂျင်းနူးချင်းတွေပေးတယ်လူတွေကိုဂျင်းတဲ့ချင်းတွေပေးတယ်ဆိုတော့ဒီလို story လေးတွေကိုကျွန်တော်ဖန်တီးဖို့လိုပါတယ်အဲ့တော့ brand တိုင်း brand တိုင်းပါ PC တိုင်း PC တိုင်းမှာ product တိုင်း product တိုင်းမှာကျွန်တော်မှာ story လေးရှိတယ်ကိုယ့်ရဲ့ product ရဲ့ brand ကိုလိုက်ပြီးတော့မှကိုက story လေးတွေကိုညှောက်ပေးဖို့လိုပါတယ်အမဟိုစတိုရီတစ်ခုမျှဝေပေးလိုက်ချင်လူတွေကကိုကိုရိုင်းမတဲရပဲမဲ့ကိုကိုရိုင်းဒီ PC ကိုမတော့ရပဲမဲ့သူကိုရိုင်းခံစားနေရပဲလို့အတွေ့အကြုံကိုရမှာဖြစ်ပါတယ်ဆိုတော့လူတွေကို experience ရအောင်ကျွန်တော်တို့ brand story လေးကိုကျွန်တော်တို့မျှဝေပေးတတ်ဖို့လိုပါတယ်နောက်တစ်ခုက brand story လို့ပြောရတဲ့အပြင်ပေါ့နော် customer stories လူတွေစိတ်ဝင်စားတာဟိုမှာ product တစ်ခုဆိုရင်လည်းဒီ product ကိုသုံးတဲ့လူတစ်ယောက်ကဘလို experience ရတော့လေခုနအပေါ်မှာပြောသလိုပေါ့နော်ဒီ PC ကိုသုံးတဲ့လူကဘလို့ဒီ PC ကြောင့်ဘလို့မျိုးသူတို့အတွက်တက်တာတော့လေဘလို့မျိုးသူတို့မှာ experience ရှိတယ်ပေါ့နော်စားသက်ဆန်တစ်ခုကိုသွားစားရဲဆိုရင်ကျွန်တော် review တွေရန်စိတ်ဝင်စားကြရဲဥပမာကျွန်တော် group တွေမှာဆိုရင်လည်းကြီးကြီးလိုက်ပေါ့နော်ဒီ review group တွေဆိုရင်ရေးတဲ့လူတွေအများကြီးပဲ like လုပ်တဲ့လူတွေဆိုရင်လည်း 1k joy 2k joy ဒါ review လေးကိုမျှဝေပေးထားတာပေါ့နော်ဆိုတော့ဒီ review ကိုကြည့်ပြီးတော့မှအဲ့ဒီဆိုင်မှာသွားစားတင်လားမစားတင်ဘူးလားဆိုတဲ့ဟာတွေလည်းဖြစ်လာတကယ်တော့ review ဆိုတာသူ့ရဲ့ experience ကိုမျှဝေထားတဲ့ story တစ်ခုပဲဆိုတော့ customer ရဲ့ genetic history ရဲ့ customer ရဲ့ဒီကိုယ့်ရဲ့ product တွေကိုသုံးစိတ်ခဲ့တဲ့အတွက်ကြောင့်သူတို့စိတ်နှစ်ချိုက်ခဲ့တဲ့ story လေးတွေကိုမျှဝေပေးခြင်းဟာကိုယ့်ရဲ့ customer ရဲ့စိတ်ဝင်စားခြင်းကိုရရှိနိုင်ပါတယ်နောက်တစ်ခုကကျွန်တော်တို့ကိုယ့်ရဲ့ audience တွေကိုကျွန်တော်တို့က information လေးပေးတာပေါ့နော် information ဆိုရင်နေရာမှာဥပမာကျွန်တော်တို့ဒီ holiday တခုဆိုရင်ကိုယ့်ရဲ့ holiday မှာဒီနာမည်ကြီး celebrity ရဲ့ latte ကြရပေါ့ဥပမာ Thai celebrity တယောက်ကဒီမှာလာပြီးတော့ပွဲလုပ်တယ် latte တယ်အဲ့ခါကျတော့ကျွန်တော်အဲ့ဒီအကြောင်းအရာလေးကိုကျွန်တော်တို့ညှော်ဝေပြီးတော့ကျွန်တော်တို့ဟိုသတင်းချက်လိုက်နေနဲ့ကျွန်တော်ရေး page မှာညှော်ဝေလိုက်တယ်သူရေးတဲ့ပုံလေးပါတယ်အဲ့ခါကျတော့အဲ့ celebrity မှာရှိတဲ့ fans တွေပါတယ်အကုန်လုံးကဟိုတော်တော်လေးဟိုသဘောကျပြီးတော့ကျွန်တော်တို့ဒီ post ကိုညှော်ဝေချမယ်ပေါ့နော်ဆိုတော့ဒီနည်းနဲ့လေကိုယ့်ရဲ့ contact ကအများကြီး viral ဖြစ်သွားနိုင်တယ်။ဆိုတော့ customer တွေဘာတွေစိတ်ဝင်စားလဲစိတ်ဝင်စားတဲ့ပုံမူတည်ပြီး information လေးကိုမျှဝေပေးတဲ့ပို့လို့ပါတယ်။ပြီးတော့မှကျွန်တော် educate လုပ်တာပေါ့။ဆိုတော့အောက်မှာ holiday တစ်ခုအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ဒီ holiday အခန်းလေးမှာဒီအရာခင်းတဲ့ပုံစံပေါ့နော်။ကျွန်တော်အရာခင်းတဲ့ပုံစံမှာဒီ holiday ကိုလာတဲသွားရင်လူကဒီသူ့ရဲ့အခန်းလေးမှာအရာခင်းထားတဲ့ပုံစံလေးကိုအရင်သဘောကျသွားခဲ့မယ်ပေါ့နော်။ Or does ဒီခင်းထားတဲ့အရာခင်းလေးခင်းထားတဲ့ပုံစံလေးကသူအရင်သဘောကျတဲ့ဘလိုခင်းလေးမသိဘူးဆိုရင်သူသိချင်ပါပဲပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကဒီကိုယ့်ရဲ့Facebook page ကနေပြီးတော့အရာခင်းတဲ့ပုံစံမျိုးလေးတွေကိုကျွန်တော်ဗီဒီယိုတွေရိုက်ပြီးတော့အဲတင်ပေးလိုက်တာတဲ့အခါမျိုးမှာအော်ဒါလေးဆိုရင်ဒီလိုမျိုးခင်းရင်ငါ့ရဲ့ခန်းလေးမှာလည်းဒီစနစ်ကျသွားနဲ့ဟိုကိုယ့်ရဲ့အရာခင်းလေးကိုလှလှပပလေးခင်းနိုင်မယ်ဆိုတဲ့အမြင်မျိုးလေးပေါ့ဒါဥမာဟိုခေါင်းခောက်တဲ့ပုံစံမျိုးလေးတွေဆောင်းခောက်တဲ့ပုံစံမျိုးလေးတွေပေါ့နော်ဒါလေးတွေကကိုယ့်မှာရှိတဲ့ talent တွေကိုလေဖော်ကျူရရောက်တယ်ဆိုတော့ educate လုပ်တယ်ဆိုတော့ဒီနေ့ပြင်ကိုကဒီအရာတွေအပေါ်မှာ professional ဖြစ်ပြီးသားဆိုတဲ့အရာမျိုးကြောက်တာရောက်တဲ့အတွက်ကြောင့်ကိုယ့်ရဲ့ customer တွေရဲ့
sai win la chin ko le ya lo a tin chin chi ko le ya ba de a lo ko ye ko ye product alike ko ye product atit tuk khu so yin le lo be bon no di product ko blue tong a le so le ya tu a ti chin ma be ai kha ja ro product how to use video ro pro di product ko blue tong le so le video le sharing lo be da le tu ye sai win sa chin ko chin lo ya ba de bi ro ma entertainment lo da bo entertainment ဆိုရင်ကျွန်တော်တို့ဟိုဥပမာပြမယ်ဆိုရင်ကျွန်တော်တို့ဒီမှာ Facebook မှာဆိုရင်ကျွန်တော်တို့ live တွေလွှင့်ကြတယ်။တမျိုးချ live လွှင့်နေတာထက်စာရင်ပေါ့နော်ကျွန်တော်တို့ကဒီတချို့ဆိုရင်ဒီလိုမျိုးဟိုလူတွေကိုပျော်အောင်ရင်လွှတ်လိုက်တယ်ဟာတဖြစ်အောင်ရင်လွှတ်လိုက်တယ်ပျော်ရွှင်အောင်ရင်လွှတ်လိုက်တယ်သူတို့စိတ်တွေမြူးသွားတယ်ကျဉ်းနေသွားတယ်ဒါ entertain လုပ်လိုက်တဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ဒီလိုမျိုးဟိုတချို့စင်တချင်းနဲ့ဆိုပြရဲကားပြရဲတချင်းနဲ့နောက်ကနေဖွင့်ပြရဲပေါ့နော်ဆိုတော့ဒူတွေအရင်ကျဉ်းညက်သွားရဲအဲ့ချိန်ကျမှသူတို့ဈေးတွေထားရအောင်တယ်ပေါ့နော်အဲ့ခါကျတော့ဒူတွေကအဲ့ live ကိုစိတ်ဝင်စားနေပြီဖြစ်တဲ့အတွက်ကြောင့်ကြည့်ကြရဲကြည့်ကြရင်လည်းဈေးရောက်တဲ့အခါမျိုးမှာသူတို့ဒီသူတို့ရဲ့စိတ်ကိုစွပေးပြီးသူတို့ဝေဖြစ်သွားရဲပေါ့ဈေးတွေဝေဖြစ်သွားရဲဆိုတော့လူတွေကိုကျွန်တော်တို့သူတို့သိချင်နေကြတဲ့သူတို့နဲ့သက်ဆိုင်နေကျွန်တော်တို့တည်င်းချက်လက်လေးတွေကိုကျွန်တော်တို့မျှဝေပေးမယ်ပြီးတော့သူတို့တက်ချင်တဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့ educate လုပ်ပေးမယ်ဗျာပြီးရင်ကျွန်တော်တို့သူတို့ပျော်ရွှင်အောင်ကျွန်တော် entertain လုပ်ပေးမယ်ဒီလိုဆိုရင်သူတို့ကိုစိတ်ဝင်စားစရာအကြောင်းမရှိတော့ဘူးပေါ့နော်ဆိုတော့ဒီလိုနည်းလမ်းလေးတွေနဲ့ကျွန်တော်တို့ customer တွေကိုကိုယ့်ရဲ့ contact ကိုစိတ်ဝင်စားအောင်ကျွန်တော်တို့ဖန်တီးလို့ရပါတယ်အဲ့တော့နောက်တစ်ချက်ကပါလေဆိုရင်ကျွန်တော်တို့ design ရပါလူတိုင်းလူတိုင်းမှာကျွန်တော်တို့စန္ဒာတွေရှိကြတယ်အဲ့တော့ကျွန်တော်တို့ရေးလိုက်တဲ့ဖန်တီးလိုက်တဲ့ copy ကိုသူတို့ဖတ်ခြင်းအပြင်သူတို့ရဲ့ဒီလိုအပ်ချက်ကိုကျွန်တော်ဖြည့်ဆည်းပေးနိုင်တယ်သူတို့ရဲ့စန္ဒာကိုကျွန်တော်ဖြည့်ဆည်းပေးနိုင်တယ်ဆိုတော့သူတို့ခံယူချက်တွေသူတို့ရသွားပြီဆိုရင်ကျွန်တော်တို့ copy ကပေါက်သွားပြီပေါ့နော်သူတို့ကိုကျွန်တော်တို့ဒီ PC ကိုသူတို့တက်ခံလာအောင်ယူကြည့်လာအောင်ဒီ product ကိုသူတို့သုံးသွေးကျင်အောင်ကျွန်တော် convince လုပ်နိုင်ဖို့အရင်ရည်ကြည့်ပါတယ်ဥပမာအနေနဲ့ပေးရမယ်ဆိုရင်လူတယောက်ကဒီ hotel မှာလာတဲ့ hotel တစ်ခုမှာလာတဲ့ပေါ့နော်အဲ့မတိုင်ခင် तू အလုပ်တည်းအရင်ပြင်ပန်းနေ तू စိတ်တွေလည်းပြင်ပန်းနေတယ် तू အရင်အားယူချင်တယ်အဲ့အတွက်ကြောင့် तू ဒီ hotel မှာလာတည်လိုက်တယ်အဲ့တော့လာတည်တဲ့အချိန်မှာ तू အနေနဲ့အရင်ကို convenience ဖြစ်တယ်ဒီ hotel မှာနေရတယ် तू စိတ်ကျဉ်တဲ့ဝန်ဆောင်မှုလည်းအရင်ကောင်းတယ်ပြီးတော့ तू စားတဲ့အစားအသောက်တွေပုံမှန်လည်း तू enjoy ဖြစ်တယ်အဲ့အတွက်ကြောင့် तू မှာလန်းဆန်းသွားတယ်ပေါ့နော်တည်လိုက်တဲ့အချိန်မှာလန်းဆန်းသွားတယ်စိတ်အညာညာနေတဲ့စိတ်ပင်ပန်းနေတာရယ်ပြေပြောက်သွားတယ်ပင်ပန်းနေတာပြေပြောက်သွားတယ်စိတ်ပင်ပန်းနေတာရယ်ရောကျသွားတယ်သူအင်အားတွေပြန်ပြေးပြီးတော့ဒန်းဆန်းလာတယ်ပေါ့နော်အဲ့တော့သူရဲ့နောက်တပတ်တာအတွက်သူလှုပ်ရှားမယ့်အရာတွေအတွက်သူဆောင်ရွက်နေတဲ့လုပ်ငန်းကိစ္စအဝဝတွေအတွက်သူအားရင်ပြည့်ပြည့်ဖြူဖြူနဲ့သူပြန်ပြီးတော့ဆောင်ရွက်နိုင်နေပေါ့ဆိုတော့ဒီလိုကြုံတွေ့နေရတဲ့သူရဲ့ပြဿနာတွေကျွန်တော်တို့ကဖြေရှင်းပေးတယ်ဆိုတဲ့သဘောတရားမျိုးလူတွေကိုကျွန်တော်တို့ကြားသပေးဖို့လိုတယ်ပေါ့နော်ကျွန်တော်တို့ကသူတို့ရှိနေတဲ့ကျွန်တော်တို့ရဲ့ service ကျွန်တော်တို့ရဲ့ product ဒါတွေအကုန်လုံးကသူတို့မှာကြုံတွေ့နေကြတဲ့ပြဿနာတွေကိုကျွန်တော်တို့ရည်ရှင်းပေးနိုင်ပါတယ်ဆိုတော့သူတို့ရဲ့စန္ဒာတွေကိုကျွန်တော်တို့ဖြည့်ဆည်းပေးနိုင်အောင်ကျွန်တော်တို့ဖန်တီးပေးဖို့လိုပါတယ်ပြီးတော့ခုနပြောသလိုသူတို့တွေအိမ်မတိုင်ခင်မှာလူတစ်ယောက်ကဒီ hotel မှာမတည့်ခင်မှာသူကပင်ပန်းခဲ့တယ်အဲ့တော့ဒီနေရာမှာသူလာတည့်တဲ့အချိန်မှာသူ့အနေနဲ့အပန်းပြေသွားတယ်ပျော်သွားတယ်စိတ်ရှင်သွားတယ်အဲ့ကြောင့်သူလန်းဆန်းသွားတဲ့အတွက်ကြောင့်သူနောက်တစ်ဖန်သူမှသူရဲ့ business ကိုသူအာရုံစိုက်ပြီးသူလုပ်နိုင်တယ်ဆိုတော့ဒီလိုမျိုး before and after ဂျင်းနဲ့ဂျင်းတွေကိုသူရဲ့စိတ်ထင်မှာတောင်းနာနေတဲ့အရာလေးကိုကျွန်တော်ဖြည့်ဆည်းပေးနိုင်ရမယ် content မှာသူတို့တောင်းနာနေတဲ့အရာတွေကိုကိုယ်ကဖြည့်ဆည်းပေးပါတယ်ဆိုတော့ဒီညွန်မန်းချက်တွေကိုကျွန်တော် highlight ပြနိုင်ရမယ်ဒါမှသာကျွန်တော်တို့ social media ပေါ်မှာကျွန်တော်တို့ထိရောက်တဲ့လူတွေရောဆွေးဆောင်မှုရှိရဲ့ copy တစ်ခု content တစ်ခုကိုကျွန်တော်တို့ဖန်တီးနိုင်မှာဖြစ်ပါတယ်အရေးကြီးဆုံးအနေနဲ့ကျွန်တော်တို့မှတ်ထားမှာကကျွန်တော်တို့ copy product တစ်ခုကိုကျွန်တော်တို့ကဒီကြော်ညာစာသားရေးတော့မယ်ဆိုရင်ကျွန်တော်တို့အနေနဲ့အဲ့ product ရဲ့ features ကိုရေးတာထက်အဲ့ product ကိုကျွန်တော်ရောင်းတာထက်ကျွန်တော်တို့အဲ့ product ကြောင့်ရရှိမဲ့ customer ရရှိမဲ့အကျိုးကျေးဇူးကိုကျွန်တော်တို့အနေနဲ့ရေးတင်ပါတယ်အဲ့လိုနည်းနဲ့ပဲcustomer ကိုကျွန်တော်ရောင်းလို့ရမယ်လူတွေကဒီအပေါ်မှာရရှိလာတဲ့အကျိုးကျေးဇူးတွေသူတို့ရဲ့စန္ဒာကိုဖြည့်ဆည်းပေးနိုင်မယ့်အကျိုးကျေးဇူးတွေပဲသူတို့ဝေချင်ကြတာဖြစ်ပါတယ်သူတို့ကဒီ product ရဲ့ features ကိုဝေချင်ကြတာမဟုတ်ပါဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ကလူတွေကိုဝေစေချင်အောင်ဆိုရင်အဲ့ဒီရဲ့အကျိုးကျေးဇူးတွေကိုပဲကျွန်တော်တို့ရောင်းပေးဖို့လိုပါတယ်အဲ့တော့နောက်ဆုံးတစ်ချက်ကကျွန်တော်တို့ action မှာသူတွေကိုကျွန်တော်တို့ရဲ့ customer တွေကိုဘယ်လိုမျိုး action လုပ်စေချင်လဲပေါ့ဟိုမှာကျွန်တော်တို့ပထမဆုံးအစ်မကျွန်တော် headline မှာလည်း
လူတွေ attention ရအောင်ကျွန်တော်ရေးခဲ့တယ်ပြီးတော့မှသူတို့လိုချင်တဲ့သူတို့ရဲ့စန္ဒတွေသူတို့မျှော်မှန်းချက်တွေကိုလည်းကျွန်တော်တို့ highlight ပြပြီးတော့ကျွန်တော်ရေးလာခဲ့တယ်အဲ့သူတို့စိတ်ဝင်စားခြင်းခံလာအောင်လည်းကျွန်တော်ရေးလာခဲ့ပြီးပြီအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော် conversation ရောက်မဲ့အဆင့်မှာကျွန်တော် call to action table အရန်လိုလာပါတယ်အဲ့တော့ကျွန်တော်ရေးလိုက်တဲ့ post တိုင်းမှာကျွန်တော်ရေးလိုက်တဲ့အယောင် post တိုင်းပေါ့နော်တိုင်းမှာကျွန်တော်အောက်မှာ call to action လေးထည့်ဖို့လိုပါတယ် download လိုက်ပါ shop download လိုက်ပါဆိုတော့ call to action လေးပေါ့တနည်းအားဖြင့်ဆိုရင်တော့ဒီကျွန်တော်တို့ရေးလိုက်တဲ့ဒီကြော်ညာစာသားကြီးတစ်ခုလုံးကိုလူတွေကဟိုဖတ်ပြီးတော့သူတို့အနေနဲ့ဒါ inspire ဖြစ်နေပြီပေါ့နော်ဒီ product ကိုသူသုံးကျင်နေပြီဒီ hotel မှာသူတေးကျင်နေပြီဒီ restaurant မှာသူလာစားကျင်နေပြီအဲ့ချိန်မှာမှအဲ့လိုဖြစ်နေတဲ့ inspiration ဖြစ်နေတဲ့အရာလေးကိုမှကျွန်တော်ကနောက်ဆုံးအနေနဲ့ call to action လေးထည့်ပြီးတော့မှတွန်းအားပေးလိုက်တဲ့သဘောပေါ့နော် call to action ထည့်နေရမှာကျွန်တော်တို့အနေနဲ့ agency လေးဖြစ်အောင်ဖန်တီးဖို့လုပ်ပါတယ်ဥပမာ book now အခုတင်လိုက်တဲ့အချိန်မှာမှသူတို့ကျွန်တော်ရှေ့မှာဆိုရင် value အနေနဲ့ကျွန်တော် promotion လေးထည့်ခဲ့အဲ့တော့အခုတင်လိုက်မှာဒီ promotion လေးရမယ်အခုဒီ action ကိုသူယူလိုက်မှာဒီလိုအကျိုးကျေးဇူးသူရမယ်ဆိုတဲ့ agency လေးပေါ့ဒီလိုပုံစံမျိုးလေးတွေကိုကျွန်တော်ထည့်ပေးဖို့လုပ်ရတယ် shop now အခုပဲဈေးဝယ်လိုက်ပါတော့ဒီရောင်ဖတ်နေတဲ့အချိန်မှာပဲသူကအရင်စိတ်ကျင်နေတယ်ဒီမဟုတ်ရင်ဒီ PC ကနောက်ချိန်ကျရင်ဂုံရင်ဂုံသွားနိုင်တယ်ဆိုတော့ urgency လေးထည့်ပေးဖို့လိုပါတယ်ဒါမှကိုယ့်ရဲ့ product ကိုသူ့အနေနဲ့အများဆုံး action ယူမယ်အဲ့တော့မှပဲကိုယ့်ရဲ့ဒီနောက်ဆုံး conversion goal ကိုပြည့်မြင်သွားမှာဖြစ်ပါတယ်ဒါပေမဲ့အရင်ရေးကြီးတာလူတွေကိုကျွန်တော်တို့အတင်းရောင်းနေတယ်ဆိုတော့သဘောမျိုးတော့မပေါက်ပါစေနဲ့ပေါ့နော်သူတို့ဆန္ဒအလျောက်ပဲသူတို့ဒီ PC လေးဒီ product လေးတို့သူတို့ဝေသုံးသွားတယ်တနည်းအားဖြင့်ဆိုရင်လူတွေကိုကျွန်တော်တို့ကအတင်းရောင်းလို့သူတို့ဝေလိုက်ရတာမျိုးမဟုတ်ပေနဲ့သူတို့ဆန္ဒအလျောက်ပဲသူတို့ဝေချင်တဲ့အတွက်ကြောင့်ပဲဒီ product ကိုသူတို့ဝေသုံးလိုက်တယ်ဆိုတော့သဘောမျိုးပဲဖြစ်ပါစေကျွန်တော်တို့မရောင်းပါနဲ့လူတွေကိုဝေပါစေတဲ့ဒီຢာလေးတွေကျွန်တော်မှတ်ထားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ရေးလိုက်တဲ့ copy ဟာဒီຢာတွေကိုချိန်ဆပြီးတော့ကျွန်တော်တို့ရေးရမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ copy count တစ်ခုကိုကျွန်တော်ဖန်တီးနိုင်မှာဖြစ်ပါတယ်